လိမ့်ပိုင်းဆိုင်ရာစောကအမြတ်ထုတ်ခဲ့တာကြောင့်ပုံမှန်တုံးခုခုနဲ့တရားဆွဲဆိုခံထားရတဲ့မဲလိလုံစားတောက်ဆိုင်ရှင်အောင်မျိုးထုတ်ကိုဇူလိုင်လ၁၀ရက်နေ့ကတောက်ကလာပါတရားရုံးမှာရုံထုတ်စစ်ဆေးခဲ့ပါတယ်။ဒီရုံထဲမှာတက်တီ၃ရောက်ဖြစ်တဲ့ရက်ွက်အုပ်ချုပ်ရေးမှူးရာအိမ်မှူးနဲ့စားတောက်ဆိုင်ဝန်ထမ်းဖြစ်ခဲ့ဖူးတဲ့အောင်ဘိုးဘိုးထွန်းတို့ကိုစစ်ဆေးခဲ
ကောင်လေးစီယာတိတ်မိတဲ့ပစ္စည်းတွေကိုရှာဖွေပုံစံနဲ့တိတ်တဲ့ခါမှာပါတဲ့ဒီအခုအချုပ်ရေးမှုနဲ့နောက်ရာယမှုတယောက်အဲ့ဒါကဒီစားတော့ဆိုင်မှာအဲလှုပ်အတူတူလှုပ်ခဲ့မှုတဲ့အမဘူထုံးဒီတုံးယောက်ကျွန်တော်တို့စစ်တယ်နောက်တစ်ချက်ကဒီနေ့တသက်ထွက်ဆိုသွားတဲ့အမဘူထုံးเนาะသူကိုယ်တိုင်ကလည်းဒီလိုမျိုးကျူးလွန်ခံခဲ့ရတယ်အဲအခန်းထဲမှာခေါ်ပြီးတော့ဒီလိုသမဏနဲ့ဆန့
ဒီတက်တည်ကျန်တဲ့တရလူပြတက်တည်တွေဖြစ်တဲ့နှစ်ယောက်ပေါ့နော်ဒီဆိုင်ရဝန်ထမ်းတစ်ယောက်နဲ့နောက်တစ်ယောက်ကိုကျွန်တော်တို့စစ်ဆေးဖို့တခေါ်ထားတယ်ဟာလာလာတီယထန်ရဲ့ရှင်နေတော်အေးအေးတက်ကတော့အောင်ပူပူထွန်းရဲ့ထက်ဆူချက်ကိုလောက်ပြန်ပြောဆိုတယ်လို့ယူဆပြီးတီယထန်ရဲ့ခွင့်ပြုချက်နဲ့တီယခံဘက်ကနေတရားရုံးကိုအချက်အလက်ပြည့်စုံနဲ့တင်ပြသွားဖို့ရှိနေပါတယ်နောက်ယုံချင်းကတော့ဇူလိုင်လ25ရက်နေ့အဖြစ်တရားရုံးကသတ်မှတ်ခဲ့ပါတယ်။နောက်ယုံချင်းမှာတော့တရားလူပြတ်တက်တဲ့နှစ်ယောက်ကိုထပ်မံစစ်ဆေးသွားဖို့ရှိနေပါတယ်။တရားမှုကသူလုံးချံခံရတာ။ဟာလားလုံးချံခံလုံးချံခံရတဲ့သူ့ရဲ့ဟိုဟာမိုဒီဗီဆမကျွန်တော်ကိုပြန်ပြီးတော့ကျွန်တော်တို့ကတရားဆွဲပြီးပါအောင်ကျွန်တော်အထာလာရှိပါတယ်။ဒါကကျွန်မကတို့ရတဲ့အချက်အလက်တွေလည်းပြည့်စုံနေအချင်းခါတစ်ခုကျွန်မစောင့်နေတယ်။ကျွန်တော်တို့အရင်တော့တွေကကြားနေရသိနေရရှိတယ်။ဘာလဲဆိုတော့အဲ့ဒါကအောင်ပူပူထုံးခေါ်ပူပူနဲ့အောင်ပူပူနဲ့ရပါတော့ချစ်သူလေးဆိုတော့ကျွန်မတို့ငွေရကြားနေရရှိတယ်။အဲ့ဒါတွေကသူရုံးချင်ပါတော့သူအဲ့လိုထွက်သွားတယ်။ဟဲ့နောက်တစ်ခါအဲ့သူ့ရဲ့ထွက်ချက်တွေရပါတော့အရှိန်တော့မငြိဘူးနောက်တစ်ခါ तू ကတကယ်လို့ကွာ तू ကအဲ့တုန်းကကျူးတုံလွန်ခဲ့တဲ့စိုက်မရောက်ပြီတလပါတလတွေကကျူးတုံခံရတယ်ဆိုလို့ရှိရင်ကျမတို့စိုက်မ6လလုံးလို့အခုခုနကအော် तू ကအမှုခွင့်တွေအချိန်လုံးလုံး तू မလုပ်နေပဲအဲ့တုန်းကကြတော့ဘာသူမှလည်းမပြောခဲ့ဘူးဘာမှလည်းမတိုင်မမခွင့်နဲ့အခုကြည့်ရုံးရှိကြမှာဒီလိုဖြစ်တယ်ဆိုတော့ကျမရဲ့တရားခံအတွက်ကိုမမှန်မကန်ရုံးရှိမှလာပြီးဖတ်ဆိုရတော့ကျမကတော့ယုံကြည်တယ်